ရိုက်ဟောဆက်လက်ကောင်းလို့ကျသားရည်လည်းအများကြီးပါတယ်ပွဲ2000တော့တော်တော် budget ဖြစ်တယ်ပေးသက်များလုံးပဲမင်္ဂလာပါရှင်အခုအချိန်ကလည်းဒါ3နာရီကြော်ကြော်လေးဆိုတော့ဒါအစာပြေစားမယ့်အချိန်ပေါ့နော်ဗိုက်စားမယ့်အချိန်ဆိုတော့မေသူကအစာပြေစားဖို့ထွက်လာသူကနည်းနည်းလေးနေရသိပ်မကောင်းခြင်းဘူးဆိုတော့အဝေးကြီးတွေမသွားတော့ဘူးရုံသားမှာပဲစားလို့ကောင်းတဲ့ဆိုင်လေးပတ်စားတယ်ကဲဒါအစာပြေစားဖို့ပတ်ရှာနေရအခုမင်းတို့ရောက်နေနေရကျတော့သုံးတယ်လမ်းမကြီးပေါ့နော်ဘိုကလေးစင်းနေလည်းနီးတယ်ဒီနောက်မှာဗာလေးရှိမယ်ဆိုတော့တက်ချာကြအိုးဒီနောက်မှာလေမင်းတို့ရုံကစားနေကြကျေးဥတဆိုင်ရှိရယ်အာကျေးဥဆိုင်ဆိုတော့သူက budget ပေါ့နော် budget ဖြစ်တယ်ဈေးလည်းတက်တာရယ်အရသာလည်းကောင်းတယ်ရှန်ဆန်ရှည်ဆိုပြီးတော့ကျေးဥဆိုင်လေးရှိရယ်ဒီမှာကျေးဥပြင်တခြားဖတ်ထုတ်လို့ဘာလို့လဲရတယ်ဆိုတော့ဒီမှာဝင်စားကြည့်ကြမယ်မထားလေရပါပြီဒါကတော့ဖတ်ထုတ်ပြုတ်အရေးလေးရင်းနေမေသူကဖျားပြီးတော့အခုကဖျားပြောက်ခါစားဆိုတာပူပူလေးနဲ့ငရုတ်ကောင်းလေးရင်းနေဆိုတော့ဟူးမွေးလေးဒါကတော့ကော်ရီခေါက်ဆွဲအဲသူကတော့တပွဲကိုဖတ်ထုတ်က2500ကော်ရီက2000ဆိုတော့ဒါပေသူဒီနေ့စားမဲ့အစားပြေ4500ဆိုတော့ဘတ်ဂျက်အရင်စေ့ဖြစ်ဖတ်ထုတ်လေးအရင်ကြီးကြည့်ပဲနော်အရှင်လေးထည့်လိုက်အောင်ပါဒီမှာအရှင်ကဒီလိုဘူးလေးနဲ့ပေးထားနော်ဒီလေးထည့်ပုံမှန်ဆိုလို့ရှိရင်တော့မင်းကဒီလိုမျိုးအရင်နဲ့အဲ့လိုမျိုးစားတာတိတ်မကြိုက်ဘူးဆိုမှအခုကနေမကောင်းဖြစ်နေရဖျားနေရချင်းဆိုတော့လေတော်တော်လေးစားလို့ကောင်းတာလိုက်ဖတ်တယ်ပူပူလေးနဲ့နည်းနည်းပွင့်ထွက်သွားတယ်အရင်လေးလည်းအရသာရှိရဲတော်လို့ကောင်းတာဒါပေါ်ကကော်ရီစားကြည့်မယ်ကော်ရီကတော့ပုံမှန်ဆိုမင်းတို့အရင်တိုက်တဲ့စားစားတွေမှာပါတယ်အရင်စားဖြစ်တဲ့စားစားတွေမှာပါတယ်အဲ့တော့ဒီကကော်ရီလေးလည်းကောင်းလားဆိုတာမြည်ကြည့်ပါမယ်ဘယ်တော့မှပါတော့ခုပဲစားလို့ကောင်းတာကော်ရီဟောက်တယ်ကောင်းတာကျတော့လည်းအများကြီးပါတယ်တပွဲ2000တော့တော်တော် budget ဖြစ်တယ်တော်တော်တန်တယ်သူတရုတ်ရတာပူဆန်တာပုံမှန်စားနေကြဟာလေးထက်တော့ပိုပြီးတော့နည်းနည်းပြင်းပြင်းထန်ထန်လေးနဲ့ပိုပြီးတော့ဤတဲ့ဘက်သွားပြီးမှပဲဆက်စားတော့မယ်အခုဒီဆိုင်လေးကကျတော့ဒါဆန်ရှည်ဆိုရဲခြေဥစီကျဲဆိုင်လေးပေါ့နော်သူကတွေ့ရတိုင်းပဲဈေးနှုန်းတွေကတော့အရင် fair ဖြစ်တယ်အရင် budget ဖြစ်တယ်ပေါ့နော်တွေ့နေရလေးကကျတော့ကုန်တယ်လမ်းမကြီးပေး43လမ်းထိပ်ပေါ့နော်ဘိုကလေးစင်းနဲ့လည်းပြီးပါတယ်နောက်ဘောကလေးစစ်ကမုန်းပွင့်နဲ့လည်းပြီးပါတယ်။အာနောက်ပြီးဆိုင်ဖွင့်ခြင်းကကြတော့မနက်၈ကနေပြီးတော့ညနေ9:00ဖြွင့်နေပေါ့နော်။အဲ့တော့အားလုံးပဲတက်တာ။